ှာရင်းနှက်နဲ့ရင်းကြဆိုပြီးလူမျိုးနှမျိုးရှိပါတယ်။ရင်းနှက်လူမျိုးတွေနေထိုင်တဲ့ရွာကတော့များသောအားဖြင့်ရေချောင်းတွေပေးမှရှိကြပြီးရင်းကြရွာတွေကတော့ရေချောင်းနဲ့ဝေးတဲ့နေရာတွေမှာတည်ရှိကြပါတယ်။ဆိုရေရင်တူးပေမဲ့ရေရှားတဲ့ရွာတွေရှိကြပါတယ်။အခုတင်ပြမှာကတော့ရေခတ်ခဲတဲ့ရင်းကြရလေးတရွာမှာရေရရှိအောင်အစဉ်အဆက်ပြုလုပ်ပုံပဲဖြစ်ပါတယ်ရှင်။ဝိုးရတီမှာစုမိနေတဲ့သဘာဝရေအိုင်တွေဟာကျေပြောလှတဲ့ကွင်းပြင်ကြီးထဲမှာဟိုဟိုဒီဒီရှိနေကြပါတယ်။အခုတောက်ရေအတွက်အဲ့ဒီရေအိုင်ထဲကရေကိုအစဉ်အဆက်ဘလို့တန့်စင်ကြသလဲဆိုတာတွေ့ရမှာဖြစ်ပါတယ်ရှင်။ဘာဝရေအိုင်ထဲကရေတွေကတော့နောက်ကြည့်နေပါတယ်။တောက်တုံးလို့မရပါဘူး။အဲ့ဒီနောက်နေတဲ့ရေတွေကိုပုံနဲ့ခတ်ပါတယ်။ရေကန်ကြီးဘေးမှာအနက်တပေအကျယ်တပေလောက်ရှိတဲ့ကျင်းလေးထဲကိုလောင်းထည့်လိုက်ပါတယ်တူလာတဲ့မြေမှုန့်တွေကိုရေရင်းလေးထဲထည့်ပြီးဒုံးနှင့်မှွေပါတယ်။နော်အုံးလို့နော်။ကပေါ်ကြည့်ရအောင်နော်။လောက်မှွေပြီးမိနစ်40လောက်ထိုင်ဆောက်တဲ့အခါရေတွေဟာအံ့ဩဖွယ်အနေထိုင်ပြီးအပေါ်ရန်ရေကြီးကိုတောက်တုံးဖို့ခက်ယူပါတယ်။